မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဇွန်လ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့အိန္ဒိယနိုင်ငံအင်ဖာထောင်မှာဆန္ဒပြနေတဲ့မြမာတွေအိယာမထနိုင်အောင်အာဟာရပြတ်နေပြီမဲ့ကြွေးကြော်တန်တွေအော်ဟစ်ပြီးဆက်လက်ပြီးတော့ဆန္ဒပြဖို့ဆုံးဖြတ်လိုက်ကြပါတယ်။ရခိုင်ပြည်မောင်နှံမှာတိုက်ပွဲပြင်းထန်နေပြီးစစ်အရာရှိတွေစစ်သားမိသားစုတွေနဲ့တန်ရာရတဲ့စစ်သားတွေကိုကန်ထိုးဆက်ရေရင်နဲ့ခေါ်ထုတ်သွားပါတယ်။သတင်းလော်ရီထဲမှာတော့တန်တွဲလေစိတ်ကိုအာရခတက်တော်အေအေကသိမ့်ပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကိုခိုင်က KIA လက်အောက်ခံတောင်တချောင်းကိုတအားတက်ဖွဲ့တွေကဘာလို့ချိတ်ပိတ်လိုက်တာလဲရေဖြူမြို့နယ်ထဲမှာစစ်ရှောင်မဲ့ပြည်သူတွေကိုစစ်ကောင်စီတက်ဖွဲ့တွေကဘာလို့တားဆီးပိတ်ပင်ထားတာလဲဆိုတာနဲ့အာဏာသိမ်းပြီးနောက်ပိုင်းအမျိုးသမီးတွေအပေါ်ရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေနှစ်ဆတိုးလာနေတဲ့ဆိုတဲ့အကြောင်းကရီးနီအမျိုးသမီးအစည်းအရုံး KNWO ကထုတ်ပြန်ခဲ့တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါအိန္ဒိယနိုင်ငံမဏိပူပြည်နယ်အင်ဖာထောင်မှာဖမ်းခံရတဲ့မြန်မာတုတ်ခတ်တဲ့တွေအစာငတ်ခံဆန္ဒပြတာ9ရက်ရှိလာတဲ့ချိန်အများစုကအိယာထဲမှာမထနိုင်ကြတော့ပေမဲ့အတန်တိတ်အစာငတ်ခံဆန္ဒပြရာကနေကြေးကြော်တန်ထွက်ပြီးဆက်လက်ဆန္ဒပြသွားဖို့ပြင်ဆင်နေတယ်လို့မြန်မာအိန္ဒိယအရေးဆောင်ကြည့်ရလာရေးဖွဲ့အိန္ဒိယဖော်မြန်မာကမနေ့ကထုတ်ပြန်ပါတယ်အစံကခံဆန္ဒပြသူ66ဦးဟာဆက်လက်ဆန္ဒပြနေကြပြီးအများစုဟာအိယာကနေမထနိုင်တဲ့အခြေအနေဖြစ်ပြီးနှစ်ဦးလဲဈေးကူးတောင်းမှုခံယူနေတဲ့အခြေအနေရောက်နေပေမဲ့ထောင်တာဝန်ရှိသူတွေကသူတို့တောင်းဆိုချက်ကိုမဆောင်ရွက်ပေးဘူးလို့အိန္ဒိယဖော်မြင်မှာထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်အနောက်ဘက်နယ်စပ်မောင်တော်မြို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတရားရတဲ့စစ်ကောင်စီတပ်သားတွေမိသားစုဝင်တွေနဲ့စစ်ဘက်ဆိုင်ရာအရာရှိတွေကိုကန်ထိုးဆက်ရေရင်နဲ့ကဲထုတ်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေကဆိုပါတယ်ဒါအပြင် UN လက်အောက်ခံအဖွဲ့အစည်းတချို့ကမိသားစုဝင်တွေလည်းအဲ့ဒီဇက်ရည်ရင်နဲ့စစ်တွေမျိုးကိုလိုက်ပါခွင့်ရသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်မောင်တော်မျိုးအဝင်နတ်ခခငါကြသွားပြီလို့ဒေသတွေကသတင်းတွေမှာထွက်ပေါ်နေပြီးစစ်ကောင်စီတပ်ကမျိုးတွေကနေအသေးအတန်ခုခံကာကွယ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်ဂရီနီဘီဘရူဆိုမျိုးနယ်မှာနေရမပြတ်နိုင်သေးတဲ့စစ်ပေးရှောင်တွေစားဝတ်နေရေးဖြည့်ရှင်းနိုင်ဖို့ဒေသခံတွေကနေတောင်းရအငါစိုက်ပြုတ်ခွင့်ပေးထားပြီးလက်ရှိမှာထွန်ရဲစိုက်ပျိုးနေကြတယ်လို့စစ်ပေးရှောင်ကူညီနေသူတွေကပြောပါတယ်စစ်ပေးရှောင်အများစုဟာအလူရှင်တွေကိုတာမီခိုအားထားနေကြရတာဖြစ်ပြီးစစ်ရှောင်ကာလကြာမြင့်လာတာနဲ့အများစားဝတ်နေရေးပုံမှုခက်ခဲလာတဲ့ကြောင့်ဒေသခံတွေရဲ့တောင်ယာရှေ့ပြောင်းတောင်ယာတွေကိုလုတ်ကင်လာကြတာဖြစ်ပါတယ်ဖရူဆိုမြို့နယ်ကရက်ကွက်5ခုနဲ့အုပ်စု4ခုကကျေးရွာတချို့ဟာစစ်ပေးရှောင်ကာလ3နှစ်ကြာမြင့်နေပြီဖြစ်တာကြောင့်ရောက်ရှိနေတဲ့ဒေသမှာတောင်ယာအငါစိုက်ပျိုးကြတာဖြစ်ပါတယ်ကရင်ပြည်မြောက်ရီမြို့နယ်စုကလီမြို့အခြေဆိုင်စစ်ကောင်စီတပ်စခန်းတစ်ခုသိမ်းပိုက်မှုထဲမှာစစ်ကောင်စီဗိုလ်မှူးကြီးတယောက်အပါအဝင်21ယောက်ကိုစစ်တုံးမှန်းအဖြစ်အရှင်ဖမ်းဆီးရမိခဲ့တယ်လို့ကရင်မြို့သားအစည်းအရုံး KNU ဗဟိုကမနေ့ကထုတ်ပြန်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်ကနာမည်ကျော်အပန်းဖြေစခန်းဖြစ်တဲ့ငပလီကတန်တွဲလေစိတ်ကိုအရခတ်တက်တော်အေအေကသိမ့်ပိုက်လိုက်ပြီးအနားမှာရှိနေတဲ့ခမရ966တယင်းနဲ့ခလာရ99တယင်းတွေကိုလည်းဆက်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေပါတယ်အချင်းနေအသေးစိတ်ကိုတော့နရင်ဂျရာအိမရခိုင်ကစူးစီးတင်ဆက်ထားပါတယ်တန်တွဲမြို့ငပလီကန်ချေကမစဉ်လေစိတ်ကိုအရခတ်တက်တော်အေအေကဇွန်လ23ရက်နေ့မနက်ပိုင်းကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်နေ့လယ်ပိုင်းလောက်မှာတိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့ခိုင်လုံတဲ့တည်ရင်မြစ်တွေစီကနေသိရပါတယ်အဲဒီနေ့မနေ့ကအဲ့မှာဒီငပလီမှာအဲ့တော်တော်လေးတိုက်ပွဲပြင်းထန်နေတယ်ခလာရ96ရှောင်းနဲ့55ခန်းမှာတိုက်ပွဲပြင်းထန်နေတယ်အေးကတော့အဲ့အထဲကိုဝင်သွားပြီလို့တော့သိရတယ်ဗောနော်စစ်ကောင်စီကလည်းအခုဝိုင်းတွဲတွေပိုင်းနဲ့တော်တော်လေးကိုဟိုဟာ
ဘုံတွေပါနေကျဲနေတယ်ပဲကျဲနေတာမလေးစိတ်မှာတော့မရှိတော့ဘူးလေးစိတ်မှာလည်းစိတ်ကောင်းစီတတ်မရှိတော့ဘူးအေကထိန်းထားလိုက်ပြီလေအမှသူလက်နဲ့ရှာရတဲ့တဖွဲ့ဝင်စိတ်စိတ်ကောင်းစီတဖွဲ့ဝင်နေတော့မှအများကြီးပဲနေရာနီးပါးလောက်ရှိရတော့သိရတယ်ပေါ့နော်မနေ့ကနေ့လယ်ပိုင်းလောက်အထိငပလီကန်းရှိတဝိုင်းမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်အခုလိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာလေးဖြစ်ပါတယ်ကမ္ဘာကျောင်းငပလီကန်းရှိတေရှိယာတန်ရွေမျိုးကမစင်လေးစိတ်ကိုအေအေကတင်ပိုက်လိုက်ပြီးတဲ့နောက်မှာစစ်သားနဲ့ရေဝန်နှံမိသားစု200နီးပါးလောက်ကိုလည်းဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။အေအေကတန်ရွေကင်းမော်လမ်းဘက်ကနေအယောင်ပြပြီးတော့ပန်းရှင်ပေါ့မုံဟင်းပြင်ဘက်ကနေဝင်လာပြီးလျှင်ဝင်းကိုအလိုက်အငယ်ဝင်ရောက်ထိုးစစ်ဆင်တိုက်ခိုက်တင်ပိုက်လိုက်တာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။လျံကွင်းမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်သားတွေဟာအေအေရဲ့အလစ်အငက်ဝင်ရောက်တက်ခိုင်းမှုကိုမခံနိုင်ပေအသီးသီးထွက်ပြေးတိမ်းရှောင်ကြရကနေအေအေကအလွဲတကူပဲသိမ့်ပိုက်နိုင်ခဲ့တာဖြစ်တယ်လို့ဆိုပါရယ်စစ်ကောင်စီရဲ့ဗျူဟာအရာအရေးပါလာတဲ့တန်ရွဲလေးဆက်ကိုအေအေကတက်ခိုက်သိမ့်ပိုက်နိုင်ခြင်းဟာတိုက်ရိုက်ခိုက်ရေးထမြတ်မှုကိုပေါ်လင်းစေတယ်လို့စီရေးအရာလည်းအသာချက်တွေရှိစေတယ်လို့နိုင်ငံရေးလေလာတုံးသက်သူတွေကပြောဆိုကြပါရယ်တန်ရွဲလေးဆက်ကိုသိမ့်ပိုက်ပြီးတဲ့နောက်မှာအာရခတက်တော်အေအေကကမာရာ966နဲ့ကလာရာ55တည်ရင်းတွေကိုလက်နက်ချဖို့အတွက်တတိပေးမှုတွေရှိခဲ့ပြီးလက်နက်မချတဲ့အတွက်ကြောင့်အပြင်းထန်ထိုးစစ်ဆင်တက်ခိုင်နေတယ်လို့လည်းသိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မှာရှိတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO လက်အောက်ခံစာတင်ကျောင်းတစ်ကျောင်းကိုတဟန်းမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကအင်အားနဲ့လာရောက်ပိတ်လိုက်ပြီးကျောင်းထဲမှာနေတဲ့ဆရာဆရာမတွေကိုလည်းမောင်းထုတ်လိုက်တယ်လို့ကျောင်းတာဝန်ရှိသူတွေကပြောပါရယ်။အသေးစိတ်အဖြစ်အပျက်တွေကိုတော့ကချင်သတင်းဌာနကအမူအသတင်းပေးပို့ထားပါရယ်။မနေ့ညာ9နိုင်ခွဲအချိန်လောက်မှာတအန်းလွမြောက်ရေးတက်မတော် TNL တက်ဖွဲ့တွေဟာအင်အားလုံးရင်းနဲ့ဂါလိုင်ကျေးရွာမှာရှိတဲ့အလဲတန်းကျောင်းကိုရောက်လာပြီးတော့ကျောင်းဝင်းထဲရှိနေတဲ့ဆရာဆရာမတွေကိုမောင်းထုတ်ခဲ့တယ်လို့စာသင်ခန်းအလုံးကိုလည်းတစ်ပြားတွေနဲ့ချိတ်ပိတ်လိုက်တယ်လို့ကျောင်းတာဝန်ရှိသူတို့က KNG ကိုပြောပါတယ်။ဘန်ဘန်မနာမနေ့ညာကသူတို့ကအင်အားနဲ့လာပြီးကျောင်းထဲနေတဲ့ဆရာဆရာမတွေကိုမောင်းထုတ်လိုက်တယ်သူတို့ကဆရာဆရာမတွေကိုဖောင်းခေါ်သွားဖို့တော့လုပ်တယ်။ဒါပေမဲ့ဆရာမတွေကကလေးအငယ်တွေနဲ့ပါနေဆိုတော့အပြင်ကိုပဲမောင်းထုတ်ထားလိုက်တာ။ပြီးတော့ကျောင်းစာသင်ခန်းအားလုံးတစ်ပြားတွေနဲ့ရိုက်ပြီးပိတ်လိုက်တယ်။ကျောင်းရှိအလံကိုလည်းဖြုတ်သိမ်းသွားတယ်။ပါတယ်မတ်ပတ်တော့တားရမှာငါ။တောင်ခါနုတ်ဖြုတ်ခိုင်းပါလားခိုင်းပါမလား။တန်းလူမြောက်ကြီးတက်မတော် TNL တက်ဖွဲ့ကကား3စီးအင်အား40ခန်းနဲ့စာသင်ကျောင်းနဲ့ရောက်လာကကျောင်းဝင်းထဲနေတဲ့ဆရာဆရာမမိသားစု3စုလုံးကိုကျောင်းထဲကနေမောင်းထုတ်လိုက်ပြီးတော့ကျောင်းဝန်တကာအလုံးပိတ်ကကျောင်းရှိလွင့်တူထားတဲ့ကချင်မျိုးသားအလံကိုလည်းဖြုတ်သိမ်းသွားတယ်လို့ဆိုပါတယ်။ဂါလိုင်အလဲတန်းကျောင်းမှာ TNL တပ်ဖွဲ့ဝင်တွေကအစကတည်းကနေရာယူတပ်ဆွဲထားတာဖြစ်ပြီးဇွန်လ23ရက်နေ့ညကျောင်းပိတ်လိုက်ပြီးတဲ့နောက်မှာတော့ကျောင်းဝန်ထဲမှာ TNL တပ်ဖွဲ့တွေမရှိတော့ဘူးလို့ဒေသခံတွေကပြောပါတယ်။ဒီမနက်မှာတော့ကျောင်းသားကျောင်းသူတွေအလုံးကျောင်းကန်းနဲ့မဝင်နိုင်ပဲကျောင်းဘော်လုံးကွင်းမှာပဲစုနေကြပြီးတော့ကျောင်းတာဝန်ရှိသူတွေနဲ့ TNL တပ်ဖွဲ့ကကျောင်းနဲ့ပတ်သက်ပြီးညီနိုင်တွေးဆောင်တာတွေလှုပ်ဆောင်မှုပြင်ဆင်နေတယ်လို့ကျောင်းတာဝန်ခံကပြောပါဗျ။အန်တန်တဲ့ကျောင်းကောင်ညီနာတဲ့အန်ချေပေါ်တော့အရင်ရန်ကောတဲ့ဆက်နေတဲ့နည်းလဲဆဲပေါ်အဆက်နေတဲ့ဖန်ဆန်နေတဲ့ရပါဆန်တဲ့โอเคကကျွန်တော်တို့ကဒီကျောင်းကိုအရင်ကတည်းကဖွင့်နေပြတာဖြစ်တယ်။ဒါပေမဲ့သူတို့ပြောတာကအရင်ကဖွင့်တာသူတို့နဲ့မဆိုင်ဘူးတဲ့။အခုခုခိုင်ကိုသူတို့တင်ထားတာဖြစ်တဲ့အတွက်ကြောင့်သူတို့အောက်မှာရှိရမယ်တဲ့။ပါပဲလို့သူတို့ထန်ညိနိုင်တန်ပြင်ရမယ်တဲ့ဖတ်မဲ့တော့ဒါမှဖတ်မဲ့ခပ်ွားစရံကျေမမဲ့တော့ဒါနဲ့ကလည်းကာလန်ရွာကစာတင်ကျောင်းကို TNL တက်ဖွဲ့ကခွင့်ပြုချက်နဲ့အတူသူတို့ချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုလိုက်နာနိုင်မှာကျောင်းဖွင့်ခွင့်ပေးမယ်ဆိုတဲ့အကြောင်းနဲ့ TNL ထံခွင့်တောင်းညိနိုင်ခြင်းမရှိရင်ကာလန်ကျောင်းကိုဇွန်လ10ရက်နေ့နောက်ဆုံးထားကျောင်းပိတ်လိုက်ဖို့ပြီးခဲ့တဲ့ဇွန်လ10ရက်နေ့မှာ TNL တက်ကကျောင်းတက်ဆိုင်သူတွေထံစာပို့ထားတာဖြစ်ပါတယ်လက်ရှိကုတ်ခိုင်မြို့ပြင်ဂါလိုင်ကျေးရွာလန်ရန်ကျောင်းမှာကျောင်းသားပေါင်း200ကျော်ဆရာဆရာမ20ခန်းနဲ့ပညာသင်ကြားနေတာဖြစ်တယ်လို့ဂါလိုင်ကျောင်းတာဝန်ရှိသူတယောက်ကပြောပါတယ်ရေဖြူမြို့နယ်မြောက်ချောရွာကဒေသခံတွေစစ်ဘေးတိမ်းရှောင်ဖို့စူးစမ်းတာကိုစစ်ကောင်စီတပ်ကတားဆီးပိတ်ပင်နေပါတယ်။ဘာကြောင့်အခုလိုလုပ်ရတာလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီကတင်ဆက်ထားပါတယ်စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရတဲ့ကြောင်းရေဖြူမြို့နယ်မြောက်ချောကြီးရွာကဒေသခံတွေအလဲစခန်းကြီးရွာဘက်ကိုပြောင်းရွှေ့တင်ဆောင်နေစဉ်မှာစစ်ကောင်စီအဖွဲ့ကကတ်တပ်ပိတ်ပင်ထားတဲ့အတွက်ဒေသခံတွေပိတ်မိနေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့တွေကမြောက်ချောကြီးရွာနဲ့ငကားအိုင်ကြီးရွာကဒ
ဒေသခံတွေရဲ့နေအိမ်တွေမှာစခန်းချနေထိုင်တဲ့အပြင်ညပိုင်းအချိန်တွေမှာလည်းအင်အား300ကျော်ဝန်းကျင်နဲ့ထပ်မံစစ်ကြောင်းထိုးဝင်ရောက်နေတယ်လို့ဆိုထားပါတယ်။မြောက်ချောကျေးရွာနဲ့အနီးပတ်ဝန်းကျင်ကျေးရွာတွေကိုတော်လိုင်းရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပါဝင်နေတယ်လို့ဆိုပြီးတော့တန်ခါတော်အပါဝင်မြစ်တိဒေသခံသူတယောက်မှရွာကနေထွက်ခွေမပြုနေဘူးလို့ရေဖြူဒေသခံသူကခုလိုပဲပြောပြထားပါတယ်။ဒီမရချာရောပက်ကလူတွေကဒီလက်စကန်ပဲကိုရောက်လာတယ်ပေါ့နော်မြုပ်ချောကလူတွေဆိုတချို့ကတော့ဒီမိတ်ဆွေချင်းရောပက်မရောဒီတချို့ကဒီအဲဒီရောဖုန်းကြောင်မပေါ့နော်ပက်မရှင်တဲ့လူတွေကဒီစတိစတကပက်မအဲ့ဒါကအသက်အန္တရာယ်ကိုဆွေးရင်လို့ထွက်ပြေးတန်းဆောင်လို့တဲ့ဒေတာခန့်တွေကအခက်ကြောင်နေကြတယ်လို့လည်းဆက်လက်ပြောပြထားပါတယ်ဘူရလောင်ကဒီဒေတာတွေကောင်းလုံးကိုပြေကထောက်ဖို့ကလောင်လောက်ထားတာပါဟုတ်ပြီးခဲ့တဲ့ဇွန်လ20ရက်နေ့တွင်မှာလဲမြောက်ချောကြီးရွာအတွင်းမှာနေအိမ်တွေကိုမိရှုပြစီတဲ့အပြင်လေချောင်းအသုံးပြုပြီးတော့လက်နက်ကြီးလက်နက်ငယ်တွေနဲ့လဲပုံကျဲတိုက်ခိုက်နေတယ်လို့ဒေသခံကနေသက်စေတရားပါတယ်ရှင်ပြိပခတ်ကာလအတွင်းအမျိုးသမီးတွေရုပ်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုနှစ်ဆတိုးလာတယ်လို့ခရီးနီအမျိုးသမီးအစည်းအရုံး KNWO ကပြောပါတယ်ဘလို့အကြမ်းဖက်မှုတွေဖြစ်နေတာလဲဘာကြောင့်ဖြစ်နေရတာလဲဆိုတာကိုတော့ကနရဝတီ Time ကမော်လေးမြတ်ကသတင်းပေးပို့ထားပါတယ်အာနာသိပြီးနောက်ပြိပခတ်ကာလအတွင်းအမျိုးသမီးတွေရုပ်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုဟာအရင်အာနာမသိခင်ကာလထက်နှစ်ဆတိုးလာတယ်လို့ဂရီနီမျိုးသမီး CEO KNWO ဥက္ကဋ္ဌမော်ပရီမီယာကပြောပါတယ်စီပတိပခဖြစ်ပြီးတော့မှရုပ်ပိုင်းဆိုင်ရာကြက်ဖက်မှုတွေကတိုးမြင့်လာတယ်ပေါ့နော်ဆိုတော့ရေရွက်ဆိုလို့ရှိရင်ဒီနေ့မှမှ20 30ကိုကျွန်တော်တို့နားရောက်တယ်ဒါပေမဲ့အခုကလာမှာကအထက်20ပေါ့နော်အထက်20တိုးလာပြီးတော့မှဝူဆောင်မှုလာယူတာရှိတယ်လို့တချို့ခါကျတော့လည်းကျွန်တော်တို့နောက်တိုင်းရမလာပဲနဲ့ဒီရှိတဲ့နေရာနေပဲကျွန်တော်တို့ဝူဆောင်မှုယူပေးတာမျိုးတွေလည်းရှိရပေါ့နော်အခုလို့တိုးမြင့်လာတာဟာလက်ရှိချိန်ထိတရားရေးတွေရာနှုန်းပြည့်မဆောင်ရွက်နိုင်သေးတဲ့အတွက်ကြောင့်လဲပါတယ်လို့သူကဆက်ပြောပါတယ်ဒီလိုတိုးမြင့်လာတဲ့အမှုအားလုံးထဲမှာအိမ်တွင်းအကြမ်းဖက်မှုဟာအများဆုံးဖြစ်တယ်လို့ဆိုပါတယ်အများဆုံးကတော့ဒီအိမ်တွင်းအကြမ်းဖက်မှုကနေဒီရုပ်ပိုက်ဆိုင်ရာပေါ့နော်ဆိုတော့တချို့ဆိုလို့ရှိရင်ရိုက်နေပြီးတော့မှတချို့မြင့်လို့ဆိုလို့ရှိရင်တိတ်မမြင်ရတော့တဲ့အထိတချို့ဆိုလို့ရှိရင်လဲလဲတွေပါတယ်ကျိုးတဲ့အထိပေါ့နော်တချို့ဆိုလို့ရှိရင်နောက်ဆက်တဲ့ဘယ်လိုပြောမလဲပကတိအတိုင်းခဏကိုပြန်မဖြစ်တော့တဲ့အနေထားမျိုးမှလည်းရှိတယ်ဒီလိုအကျန်းဖက်ခံရသူတွေကိုစိတ်ပိုင်းဆိုင်ရာကုတမှုအပိုင်းမှာ KNWO အနေနဲ့ဆောင်ရွက်ပေးတာတွေရှိတယ်လို့မော်ပရီမီယာကဆက်ပြောပါတယ်ကျွန်တော်တို့ KNWO အနေနဲ့ရောက်လာတဲ့ဟာမျိုးဆိုလို့ရှိရင်တော့အတန်းနိုင်ဆုံးသူရဲ့ဖြစ်နေတဲ့ခါစားချက်ကိုကျွန်တော်တို့ဖော်ထုတ်တယ်ပေါ့နော်သူရဲ့အခက်အခဲကဘယ်လိုဖြစ်နေလဲသူကဘာဖြစ်ချင်တာလဲဆိုတဲ့ဟာမျိုးတွေကိုစနစ်တကျသူနဲ့တွေ့ပြီးတော့မှဖယ်လေးချတယ်ချပြီးတော့မှသူ့ကိုနစ်စင်နဲ့မျှဖော်ပြပြီးတော့မှ counseling တွေကျွန်တော်တို့ပေးတယ်ဈာကာလအတွင်းအကျန်းဖက်ခံရမှုတွေလျှော့နယ်လာဖို့အတွက် Greenie Bee ဈာကာလအုပ်ချုပ်ရေးကောင်စီ IEC ကနေအမျိုးသမီးနဲ့ကလေးတငယ်ရေးရာဌာနဖွဲ့စည်းပြီးအမှုတွေတရားရုံးရောက်နိုင်အောင်ဆောင်ရွက်ပေးနေတာရှိတယ်လို့ IEC ရဲ့အတွင်းဝန်တီဦးပညာကပြောပါတယ်။လက်ရှိအခြေအနေထိကတော့ဒီတချို့ကျွန်တော်တို့ရတဲ့တရားရေးဌာနကလည်းဥပဒေအကြံပေးရုံးတွေပေါ့နော်အခုမှပဲစပြီးတော့မှအကောင်အောင်ဆက်လုပ်နေတဲ့အပိုင်းမှာရှိတဲ့ကြောင့်ဟိုအနေချင်းနေတော့ရှိနေပါလိမ့်တယ်။ဒါပေမဲ့ဒီလုပ်ငန်းစဉ်ပေါ့နော်ဒီအမျိုးသမီးနဲ့ကလေးရဌာနကနေတွားနေတဲ့ friend ကိုရှိတယ်နောက်ပြီးတော့မှဒီ fashion KSP ကနေကုညပပိုးမှုတွေဖြစ်တယ်နောက်ပြီးတော့မှတရားရေးဌာနကနေလည်းတို့အားတဲ့တရားဟိုဥရီချောင်းရပေါ့နော်အကြံပေးမှုတွေလည်းကျွန်တော်လုပ်နေတာရှိပါတယ်ဒါကတော့ IC တူစုံလုံးနေနဲ့တွားနေတဲ့process တွေဖြစ်ပါတယ်ပေါ့ KNWO ထံမှာ2029ကနေ2024ဇွန်လအထိတိုင်ကြားလာတဲ့အမှုပေါင်း300ကျော်အထိရှိတယ်လို့သိရပါတယ်လက်ရှိဈာကာလအခြေအနေမှာလည်းအောက်ခြံပိုင်းမှာအမျိုးသမီးပါဝင်မှုအားကောင်းခဲ့ပေမဲ့ဆုံးဖြတ်ချက်ချနိုင်တဲ့အခန်းကဏ္ဍမှာပါဝင်မှုက30ရာခိုင်နှုန်းအထိမရှိသေးဘူးလို့လည်းဆိုထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။